ကျမတို့ကိန်းနေရရှင်ကျကိန်းနေပါဟဲ့ခင်ဗျားတို့ကိန်းနေကိန်းနေရပြရမလိကိန်းနေရပြရဝေးလေအော်ကိန်းနေရလားအလုတ်သွားနေတယ်အော်ကိန်းနေရလုတ်သွားနေမအားလားအဲ့တော့ခင်ဗျားတို့ကအားနေပါဟုတ်တယ်ကျွန်တော်ကိန်းနေရတို့အနေမှပြီးတော့ကျွန်တော်နဲ့အတူအားရှင်းပါစမ်းရတယ်ပြန်တန်းကြမယ်လေအဲ့ဒါပြခင်ဗျားဒီပစိန်ကြတော့ကြောက်တယ်ကိန်းနေရကြောက်မကြောက်ခင်ဗျာဒီပစိန်အားရတယ်ပါအင်းကြောက်တယ်တော်သားက
给你一张先。给你一刀，好的，是刀吗？你什么名来的嘛？是刀吗？你，看咩咯？刀，真的嘛？你刀是的，阿妈嘞，你嘛嘞？哎，刀是，哪里那边呢？刀是的，真的嘞？刀是，刀是，做了，做了的，刀是路标吧啦？哎，路标没有，嘛，阿路看咩的？其他的，撇撇标呢？